ဒီအပအတွင်းအန်အမ်မှသတင်းတချို့ကိုကျွန်တော်ခင်မောင်းကတင်ပြပါမည်ရိုဟင်ဂျာအရေးဒေါဆုနှင့်အင်ဒိုသမဏဆွေးနွေးအာဆီယံထိပ်သီးအစည်းအဝေးပြင်ပတရားဆွေးနွေးပွဲအဖြစ်မြန်မာနဲ့အင်ဒိုနီးရှားနှစ်နိုင်ငံခေါင်းဆောင်တွေဟာအေဘီလာ29ရက်နေ့ကပထမဆုံးအကြိမ်တွေ့ဆုံခဲ့ကြပါတယ်မိနစ်30ကြာမြင့်တဲ့တကားပိတ်ဆွေးနွေးပွဲမှာလူမျိုးရေးဘာသာရေးခွဲခြားမှုတွေရှိနေတယ်လို့ဆွဆွဲ
ပြောဆိုခဲ့ကြပါတယ်ရခိုင်ပြည်နယ်မှာခွဲခြားဆက်ဆံမှုမရှိဘဲတည်ငြိမ်အခြားရေးဟာမြန်မာနိုင်ငံအတွက်တာမကဒေတာအတွင်းအတွက်ပါအရေးကြီးကြောင်းအင်ဒိုနီးရှားသမ္မတဂျိုကိုဝီဒိုဒိုကဒေါ်အောင်ဆန်းစုကြည်ကိုပြောကြားခဲ့တယ်လို့ อินโดนีเซียနိုင်ငံသားရဲ့ဝင်ကြီးเรดโนมาร์ซูดีကဆိုပါတယ်ရခိုင်ပြည်နယ်အကြအတန်းနဲ့ပတ်သက်လို့ဖြည့်ရှင်းရာမှာကျမ်းမာရေးပညာရေးနဲ့အခြားကဏ္ဍတွေမှာနှစ်နိုင်ငံအစိုးရကြားမှာရေရှည်ရေတူပူးပေါင်းဆောင်ရွက်ဖို့อินโดนีเซีย ကူညီဆောက်လုပ်ပေးမဲ့အစီရင်ကိုလည်းမြန်မာအစိုးရကခွင့်ပြုခဲ့ကြောင်းอินโดนีเซียနိုင်ငံသားရဲ့ဝင်ကြီးကပြောပါတယ်မြန်မာကိုအထူးစိုးရိမ်ဖွယ်ရာနိုင်ငံအဖြစ် USCIRF ကနှစ်ထောင်စနစ်ခုနှစ်အတွက်အစီရင်ခံစာကိုအေပီလ26ရက်နေ့ကထုတ်ပြန်ခဲ့ရာမှာမြန်မာနိုင်ငံကိုCPC ခေါ်အထူးစိုးရိမ်ရတဲ့နိုင်ငံအဖြစ်ဆက်လက်သတ်မှတ်ထားပါတယ်အမေရိကန်ပြည်ထောင်စုရဲ့နိုင်ငံတကာဘာသာရေးလွတ်လပ်မှုဥပဒေအရ USCIRF ဟာဘာသာရေးလွတ်လပ်မှုချိုးဖောက်တဲ့နိုင်ငံတွေကိုနိုင်ငံသားရဲ့ဝင်ကြီးဌာနနှစ်စဉ်အစီရင်ခံစာမှာတင်ပြရပါတယ် အေပီလ26ရက်ကထုတ်ပြန်တဲ့အစီရင်ခံစာမှာမြန်မာတရုတ် ဤရန်နဲ့မြောက်ကိုရီးယားအပါအဝင်နိုင်ငံဆိုင်နိုင်ငံကို CPC ဘာသာရေးလွတ်လပ်မှုအကျယ်အပြန့်ချိုးဖောက်တဲ့နိုင်ငံစည်းမှာဆက်လက်ထည့်သွင်းမှုထောက်ခံတင်ပြထားပါတယ်နိုင်ငံတကာအသိုင်းအဝိုင်းကကုလသမဂ္ဂစုံစမ်းစစ်ဆေးရေးအဖွဲ့ UN Fact Finding Mission နဲ့ပူးပေါင်းလှုပ်ဆောင်ရာမြန်မာအစိုးရအားတိုက်တွန်းနိုင်ငံတကာအဖွဲ့အစည်းများကရခိုင်ပြည်နယ်ကချင်ပြည်နယ်နှင့်ရှမ်းပြည်နယ်တို့တွင်အာဏာပိုင်တို့၏လူအခွင့်အရေးချိုးဖောက်မှုများကိုစုံစမ်းစစ်ဆေးရန်အတွက်ကုလသမဂ္ဂစုံစမ်းစစ်ဆေးရေးအဖွဲ့ UN Fact Finding Mission အားလွတ်လွတ်လပ်လပ်ဝင်ရောက်စစ်ဆေးခွင့်ပြုနိုင်ရန်အတွက်မြန်မာအစိုးရအားတွဲဆုံတိုက်တွန်းဖို့လိုအပ်ကြောင်းနိုင်ငံတကာအစိုးရများအားတိုက်တွန်းသည့် အိတ်ဖွင့်ပေးစာတစ်စုံကိုအေပီလ29ရက်နေ့ကပေးပို့ခဲ့ပါသည်အပြည်ပြည်ဆိုင်ရာလူငယ်ချမ်းသာရေးအဖွဲ့ Amnesty International လူအခွင့်အရေးစောင့်ကြည့်လေ့လာရေးအဖွဲ့ Human Rights Watch နဲ့ Fortive Rights တို့အပါအဝင်အဖွဲ့အစည်း 23 ခုတို့ကလက်မှတ်ရေးထိုးထားသောအဆိုပါစာတွင်အပြည်ပြည်ဆိုင်ရာဂျာဝင်စစ်ဆေးဖြန့်ဖြေပေးမှုကမြန်မာအစိုးရအနေနဲ့ကုလကျွမ်းကျင်ပညာရှင်များအဖွဲ့ကို အပြေဝတ်တော်လာလှောက်ရှားခွင့်နှင့်ဝင်ရောက်ခွင့်ပြုဖို့အာမခံပေးရမည်မှာမရှိမဖြစ်လိုအပ်ကြောင်းလည်းအခိုင်အမာထုတ်ဖော်ပြောကြားထားသည်မတရားဖမ်းဆီးခံအကျဉ်းသားအချို့ကိုအတင်းအဓမ္မ NVC ပေးပြီးမှပြန်လွတ်ရခိုင်ပြည်နယ်အဟွမ်းရှိအကျဉ်းထောင်များတွင်မတရားသဖြင့်အကျဉ်းကျခံနေရသည့်ရိုဟင်ဂျာအကျဉ်းသားအချို့ပြန်လည်လွတ်မြောက်လာတော်လဲ၎င်းတို့အား NVC ကထုတ်ပေးပြီးနောက်ပြန်လည်လှုပ်ပေးခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါသည်အေဘီလာ12ရက်နေ့တွင်မြန်မာနိုင်ငံအဟွမ်းရှိအချင်းထောင်အသီးသီးမှအချင်းသားထောက်ရှိရာကျော်ကိုအချင်းထောင်လက်ဆွဲဥပဒေအရအချင်းထောင်အတွင်းကောင်းမွန်စွာနေထိုင်သူများပြစ်ဒဏ်ရမျှရှော့ပေးပြီးလှုပ်ပေးခဲ့သည်ဘူးဒီတောင်အချင်းထောင်မှရိုဟင်ဂျာအချို့ကိုလှုပ်ပေးခဲ့သည်၎င်းတို့မှာဦးယာယဘအူအော်လီအာမတ် အသက်45နှစ်ဗဒင်းကျေးရွာမှဦးအာလမ်ဦးဒင်းဘအူးစိတ်တာမတ်အသက်49နှစ်ဗဒင်းကျေးရွာမှမာမတ်ရော်ဖစ်ဘအူးမာမတ်တာဟန်အသက်23နှစ်ကြီးကားမြင့်တောင်ရွာမှမာမတ်ရှာကဲဘအူးအီဆက်အသက်17နှစ်ကြီးကားမြင့်တောင်ရွာမှတို့ဖြစ်ပြီး၎င်းတို့သည်
Taunan, Chaulazi, Chama, Kangayabi, Yoyapi, Lumio Ladi, Sayendu, Padole, MVC, Ka Lekha Mada, Lupe Mihu, Sodabi, MVC, Ka Lekha Pima, Lumio Lagaji, Pichon, Tishi Yabadi. Doka Dedu Boa Chow Malaysia Ma Po APB Tidwin Malaysia Chesai Kula Tamaga Doka Demya Sanya Mahaminji Yong UNHCR Ne Malaysia Nipinya Company to Hu Pubombi Doka Dedu Nitain Chileyare Boa Chene Dugu Degaba Lunga Tishi Sana Zebu Lekkaifu Software Application to Kugu Epila Nasangaya Nema Tidwin Tolai Delu Tishi Yabare. Finding home, Engo Shafu Jinlu, Dai Adebe Yare, D application go, Malaysia Chesai, Chonya Agency to Kupite, Gary Malaysia Company ga, Tolo da Pipi, Myanmar Nainganga, Twapi Lare, Rohingya Muslim Doka de Lunge Tiao Ye, Babago Che Kambi, Seiku Yin Yeta Tare Lu, Kuala Lumpur Muroga Lare, AP Drima Yeta Tabare. D application go Tongji Jin Api Doka de Tu Nezin Chinle Loshayare Buago Sana Nale Nainzi Delu UNHCR Malaysia Kuzlega Pyocha Tabade.